အားလုံးမင်္ဂလာပါ UK Machine ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Channel ပြည်သက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့ပတ်စဉ်ပုံမှန်တင်ဆက်နေတဲ့ UKMD ရဲ့ Podcast Season ပေါ့လေဒီတစ်ပတ် Podcast Season မှာတော့ဖလားသုံးလုံးမျှော်လင့်နေတဲ့ Pep Guardiola ရဲ့ Manchester City လက်ရှိအခြေအနေအရဒီရသည်မှာဘလို့ပြန်ထားလဲတော့ City Football Group ကစဝယ်တဲ့အချိန်ကနေအခြားနည်းပြတွေနဲ့အတူ City ကိုဘလို့မျိုးအောင်မြင်အောင်ဆွမ်းဆောင်ထားလဲ Guardiola လက်ထက်မှာဘာတွေပြောင်းလဲလာတဲ့ Manchester City ကရောဘလောက်ထိတည်ငြိမ်တဲ့အသင်းတစ်သင်းဖြစ်ရှိလာလဲဆိုတဲ့အကြောင်းတွေကိုအဓိကတင်ဆက်သွားမှာဖြစ်ပါတယ်ဒီနေ့စီဇန်မှာကျွန်တော်တို့ဒူပါဝင်ကူညီဆွေးနွေးတုံ့တက်ပေးမယ်ညီမငယ်အိတ်တာလေးလေးကိုဖိတ်ခေါ်ကြပါတယ်ညီမရေမင်္ဂလာပါကိုချမ်းမင်္ဂလာပါအားလုံးလည်းမင်္ဂလာပါရှင့်ဆိုတော့ဒီနေ့ကတော့ညီမတို့က Manchester City နဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆိုတော့အားလုံးသိရတဲ့အမှာပဲ Manchester City ကအခုဆိုလို့ရှိရင်ဖလားသုံးလုံးလမ်းကြောင်းပေါ်မှာရောက်နေတဲ့အသင်းအာဒီဖလားသုံးလုံးလုံးကိုလည်းယူမယ်ဆိုပြီးတော့အာရေပန်းဆိုင်နေတဲ့အသင်းပေါ့ဆိုတော့ဒီအသင်းရဲ့လက်ရှိအနေအထားနဲ့ပတ်သက်ပြီးတော့ပေါ့နော်ဆိုတော့ဒီအသင်းကအခုဒီနှစ်ရာသီမှာဆိုလို့ရှိရင်လည်းအရန်ခြေစွမ်းကလုံးဝပြောစရာမလိုတော့အောင်ကောင်းနေတဲ့အနေအထားမှာရှိနေတယ်ဆိုတော့အခုအနေနဲ့ဒီ Manchester City ကိုဒီနှစ်ရာသီအာဘောလုံးပြန်ပွဲအတီးတီးရဲ့ပေါ့နော်အာလက်ရှိအခြေအနေလေးနဲ့ပတ်သက်ပြီးအရင်ဆုံးသုံးသပ်ပြပါအောင်အမှန်တမ်းပြောရင်ဒီရာသီမှာတော့ဖတ်ကွာရီရဲ့ Manchester City ကဒါထုံးစံတယ်မို့လို့ City ကအစပိုင်းအထနေတယ်ရာသီလေလောက်ကစပြီးတော့လိုအပ်တဲ့အမှတ်တွေတချောင်းချောင်းယူပြီးတော့အမပေးချန်ပီယံလမ်းကြောင်းပေါ့နောက်တစ်ခုကသူတို့ပုံမှန်သွားနေတဲ့ FA Cup နဲ့ Now Premier League အပြင် Champions League ပေါ့လေသူတို့ရဲ့နံပါတ်1 target က Champions League City Football Group ကိုဒါစပြီးတော့တိုင်တွေ့တဲ့အချိန်ဒါ2008ခုနှစ်စတဲ့ iFootball Group ကစတဲ့အချိန်ကစလို့လက်ရှိအချိန်ကြီးတို့အလိုချင်ဆုံးက Champions League ဖလားပဲဆိုတော့ Champions League ဖလားကတော့ပုံမှန်တို့ရဲ့အဓိက target ဖြစ်ပေမဲ့ Manchester City ကတော့ဒီအသီးမှာနောက်ထပ် domestic treble ရဘူးတဲ့ပုံစံတိုင်းနောက်ထပ်တစ်ချိန် treble ရနိုင်သလိုဒါတစ်လျှောက်လုံးပါလဲပြိုင်ဘက်တီတဲ့ပူကောင်းတဲ့ခြေစွမ်းမျိုးကျွန်တော်မနစ်ကဗျာ Man City အသင်းကဖလားသုံးလုံးလမ်းကြောင်းလီဗာပူးကဖလားလေးလုံးလမ်းကြောင်းအဆုံးသတ်မှာ Manchester City က Premier League Champion Super League နဲ့ပဲအဆုံးသတ်ပြီးတော့ Liverpool ကပြည်ပင်ဖလားနှလုံးနဲ့အဆုံးသတ်တယ်။တခါ Man City က8တနစ်ကျော်တုန်းကဖလားလေးကျုံလမ်းကြောင်းပေါ်သွားခဲ့တယ်။တကယ်တမ်းမှာ League ဖလားနဲ့ FA Premier League ပဲ Champion ဖြစ်သူဟိုး8တနစ်ကတော့ဒါဖလား3လုံးဒီတစ်ချိန်ဖလား3လုံးဟာပြီးခဲ့နှစ်တည်းပို့ပြီးတော့ different ဖြစ်တဲ့အချက်ကသူတို့မှာတကယ်ကစားသမားတွေအားလုံးဟာပုံမှန်ထက်ပိုကောင်းတဲ့ခြေစွမ်းမျိုးနဲ့သူတို့ရဲ့ peak form ကိုရောက်နေတဲ့အချက်ပဲ။ဒီချက်ကဒီရာသီပိတ်မှာဒီလိုတသိန်းလုံးဖိဖောင်ရောက်ဖို့ကတောင်းတောင်းခက်တယ်အဲ့ဒါကမန်စီးတီးတို့ကဖလားတွေအားလုံးကိုတိမ့်ကျုံယူနိုင်တဲ့အဓိကအချက်ဖြစ်လို့ဂွာဒီယိုလာအသင်းအပြောင်းလဲတွေအများကြီးကနေဒီရာသီမှာအဲလင်ဟာလန်လို့တရာသီတွဲမှာအခုပထမရာသီမှာတွေတွင်းကို90လောက်တွင်းနေတဲ့ကစားမမျိုးကိုပိုင်ဆိုင်ထားခဲ့ကမန်စီးတီးတို့ရာရာဟာအားလုံးကိုလွယ်ကူနေတဲ့အခြေအနေနဲ့ဂွာဒီယိုလာတို့ကအခုခီးဆက်နေတဲ့အနေထားပေါ့လေဟုတ်ကဲ့ပါဆိုတော့လေနောက်ထပ်တစ်ခုပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီ Manchester City နေနဲ့ရှေ့မှာဆိုတော့လက်ထပ်ဖြစ်တဲ့ဒီ2000နဲ့8ကနေ2023ပေါ့နော်ဒီ15နှစ်တာကာလအတွင်းမှာဘာတွေများပြောင်းလဲလာလဲပြီးတော့ဘာတွေအဓိကပေါ့နော်အသင်းအတွက်ပို့ပြီးတော့ကောင်းတဲ့အပိုင်းတွေဖြစ်သွားစေရလဲပေါ့နော်ဒါလေးကိုလည်းသိချင်ပါလားအဓိကတော့ City ကသူတို့မှာချမှတ်ထားတဲ့ principle ကအသက်မဲ့ထဲထားသူအပြောင်းလဲတွေအများကြီးမလုပ်ဘူးဗျာသူတို့စတဲ့အချိန်ရှိတ်မှဆိုစတဲ့အချိန် okay စပါတော့မာကူရှုနဲ့စတယ်ဟုတ်လေဒါအယ်ရစင်တို့ဘာယူရှုနဲ့စခဲ့တာမှတ်ပေးမယ်တကယ်တော့ City Football Group ကိုထဲထဲဝင်ဝင်စပြီးတော့ City Football Group ထဲထဲဝင်လှုပ်ရှားတဲ့နှစ်က2009ဗျာရှေ့တနှစ်ကတော့ထားပါတော့သက်စင်ရှိကသူတို့ဝယ်လိုက်တယ်ဝယ်ပြီးတဲ့အချိန်မှာအသင်းကိုအဆင်ကျန်ခဲ့တဲ့ကစားသမားတွေနဲ့စပြီးတော့ handle လုပ်ပြီးတော့မှတကယ်တော့သူတို့လက်ထက်မှာဒီ proper manager ဖြစ်စပြီးအကောင့်ထဲပေါ်တာက Roberto Mancini နဲ့စတယ်now 2013မှာ manuel pellegrini ထပ်သွားပြီးတော့2016မှာ pep guardiola နဲ့သွားတယ်ဆိုတော့15နှစ်တာကာလအတွင်းမှာသူတို့တကယ်တမ်းသွားခဲ့တဲ့နည်းပြ3ယောက်ပဲရှိတယ်ဆိုတော့ average အပြင်5မိနစ်5နှစ်တယောက်လုံးသဘောမျိုးသွားတယ်ဆိုတော့အသင်းကဘာဖြစ်လဲဆိုတော့ဒီသူတို့အသင်းဟာနည်းပြအပြောင်းလဲအရင်မများတဲ့အခါမှာအသင်းရဲ့တည်ငြိမ်မှုပိုင်းကတခြားသင်းတွေကအားသာချက်ရှိတယ်နောက်တစ်ချက်ကငွေကြေးသုံးစွဲနိုင်တဲ့အပိုင်းအပြောင်းဝင်အသင်းရဲ့ sporting director sporting project တွေဟာon the sport ပဲသူတို့တော်တော်လေးကိုကောင်းကောင်းမွန်မွန်လှုပ်ဆောင်နိုင်တဲ့အနေအထားမျိုးဥပမာ Manchester City အသင်းကိုကြည့်လို့ရှိရင်ဗျာလက်ရှိ Manchester City အသင်းရဲ့ဒါဒီတွားနေတဲ့ပုံစံတွေအားလုံးထဲမှာ Manchester City ကနည်းပြအဖွဲ့ဝင်ပဲပြောမလားဒါအခုဆိုရင် Director of Football ကိုထားတယ်အရင်တုန်းက Barcelona ရဲ့ဒါ Alexander Director ဟောင်းကိုသူတို့ခန့်ထားတယ်နောက် Guardiola က Manager လုပ်ပြီးတော့ Manager ရဲ့ position အောက်မှာ Assistant Manager 3ယောက်ထားတယ်အဲအောက်ကနေမှာစပြီးတော့ဒီ Fitness Coach ပါတယ်ပြီးဒီ position တိုင်းအတွက်ပေါ့လေ goalkeeper အတွက်တယောက်ဒါအစင်းနဲ့ပြီးတော့မှ academy ကနေတောင်းလျှောက်သွားတဲ့ခါမှာသူတို့ဒုတိယလီဂ်မရောက်ခင်တည်းကိုအစင်းစင်း
တိုင်မှာ assistant မှာ manager တွေဒီ head of football ဘာညာနဲ့တူတယ်တော့73ဖွဲ73ယောက်ရှိတယ်73ယောက်အဆင့်ဆင့်သွားတာအပြီးတော့မှသူရဲ့ဒုတိယ manager 3ယောက်လာတယ်ပြီးရင် manager လာတယ်ပြီးရင် director of football ဆိုပြီးတစ်ခုလုံး city football တစ်ခုလုံးရဲ့ဒါ management ဒီဘောလုံးအဲဒီကစားမဝယ်ယူတဲ့ဒီ sporting director role ကိုတာဝန်ယူတဲ့တယောက်ပါတယ်အဲ့ဒါလေးပေါ့ဘူး city ကတခြားအပိုင်းမှာတော်တော်လေးကောင်းတယ်ဆိုတော့သူတို့ system ကြကြစနစ်တကျနဲ့ structure တစ်ခုလုံးကို step by step step by step တည်ဆောက်လာတယ်ဆိုတော့ကျွန်တော်စပြီးတော့ဗျာ underyou under 13 under 15 under 18 period under 20 23 through အစစ်စစ်သူတို့သွားတာသူသွားတဲ့ခါမှာဘာဖြစ်လဲဆိုတော့ city အသင်းရဲ့အခုပုံစံဘာဖြစ်လဲဆိုတော့လူငယ်ကနေ academy ထွက်လာတဲ့ကစားမတွေရှိပြီ Manchester City ကအခုခေတ်ကစားမတယောက်ထွက်ဝင်လိုက်တယ်ဝင်လိုက်တဲ့ကစားမတွေအကုန်လုံးကလည်းတကယ်ကောင်းတယ်သူတို့ကကစားမတယောက်ကိုဝယ်ခံနေကြရင်သူတို့ရဲ့ပုံမှန်သွားနေတဲ့ data analysis ရှိတယ် scouting system ရှိတယ် sense အများကြီးကြာနေတိတ်ချချင်းချင်းပြီးဝယ်တယ်ကစားမတယောက်ကောက်ဝယ်လိုက်ပြီးဆိုရင်သူတို့ကစားမတွေ fail ဖြစ်သွားတာကခက်ရှားရှားကြီး okay အစောပိုင်း Mancini လက်ထက်မှာ Pellegrini လက်ထက်မှာသူတို့ဝယ်ခဲ့တဲ့ကစားမတွေမှာ waste ဖြစ်တာနဲ့တုံးရတဲ့ကစားမတွေက half out လောက်ရှိပေမဲ့ကွာဒီယိုလာလက်ထက်မှာပြစ်လိုက်ရတဲ့ကစားမဟာလက်ချိုးကြည့်လို့ရတယ်။အဲ့ဒါဘာလို့ဆိုစီတီစနစ်တကျသွားလာတဲ့ system ကြောင့်နောက်တစ်ခုကကလပ်ကအမ်ဘက်ဆာဒါအနေနဲ့အင်းလီ6ယောက်ရှိတယ်ဗျာ။ဒါအင်္ဂလန်နိုင်ငံသား5-4ယောက်စကော့တလန်ကပေါ်တီကိုဗိုလီစီတီရဲ့အရင်ဒီအရေးပါတဲ့တိုက်စစ်မှုခေါင်းတစ်ယောက်နဲ့နောက်ဖာဘလိုဇာဗလတာဆိုသူတို့ကလည်းဒီကလပ်အမ်ဘက်ဆာဒါအနေနဲ့သွားတဲ့ system ဆိုသူတို့သွားတဲ့ပုံစံဘာဖြစ်လဲဆိုတော့တကယ်ကိုစမှတ်ကြတယ်နံပါတ်1ငွေကြေးသုံးနိုင်တယ်နံပါတ်2ချဲသူတို့ရဲ့ management team ကအရန်ကို strong ဖြစ်တယ်နံပါတ်3သူတို့မှာ proper principle ရှိတယ်နံပါတ်4အချက်ခုဆိုရင်ကြည့်ပါ city ရဲ့ football group area တစ်ခုလုံးမှာလေးချင်ကွင်းလို့ကွင်းမျိုးတောင်ပါနော်လေးချင်ကွင်းလို့ကွင်းတောင်တန်း300အကုန်ခံပြီးတော့လေးချင်ကွင်းနဲ့ academy ကွင်းရဲ့ဒီဘောလုံးကွင်းကိုတန်း300အကုန်ခံပြီးလုပ်ထားတန်း300ဆိုအားနည်းတာပြီးဟိုဘက်မှာ city training ကောင်းရှိတယ် facility ရှိတယ်အကုန်လုံးကိုလုပ်ထားတယ်အခုဆိုရင်အတီးအကွင်းကလာမဲ့3နှစ်အတွင်းမှာပေးသက် 6,200 ပတ်ဝန်းကျင်ရှိပြီးတော့တန်း300ကျော်တန်း400ကျော်ထပ်ပြီးတော့ချဲ့ထွင်နေဆိုတော့ဒါဟာ city သွားနေတဲ့ system ဖြစ်တဲ့အတွက်ကြောင့်သူတို့ဒီ system အတွက်အချိန်တော့ယူတယ်ဆယ်စုနှစ်တခုတာကာလမှာအစောပိုင်းတော့ငွေတွေကိုဘန်းနဲ့တုံးခဲ့တာဒီအားလုံးဟာအခုကြစ်ကြစ်လေးလေးနဲ့သွားလာပြီသွားတဲ့ကစားမတွေရော့တန်း60ထွက်ဝဲလိုက်မယ်အဲ့တယောက်ကအဲ့မှာတရားဒီခြေစုံပြရင်တော့ဒုတိယရာသီမှာဒီလိုကအကောင်းဆုံးပုံစံဖြစ်ပြီဆိုတော့တို့ဒီလိုပုံစံနဲ့သွားတဲ့ခါမှာအခု City ကဘာဖြစ်လဲဆိုတော့တကယ်တမ်း right manager နဲ့တွေ့ရောတို့ကပေါင်ကနေတက်သွားတယ်ဆိုပြောချင်တာကကျွန်တော်ပြော Manuel Pellegrini ရော Roberto Mancini ရောကောင်းတယ်ဒါပေမဲ့တို့မှာကိုပိုင်ဘောလုံးသဒ္ဒနာကအခုလက်ရှိ Pep Guardiola လောက်မကောင်းဘူး Guardiola ရဲ့ဘောလုံးသဒ္ဒနာနဲ့ Guardiola သွားချင်တဲ့ style နဲ့ Guardiola လိုချင်တဲ့ပုံစံနဲ့အားလုံးကို City ကလည်းဖြည့်တည်ပေးသလိုတခြားနည်းပြတဲ့သူကလည်းလိပြိုင်ပွဲတစ်ခုမှာဘလို့အောင်မြင်ဆွမ်းဆောင်ရမလဲဆိုတဲ့အပိုင်းအများကြီးသာသိတယ်ဒီချက်ကလည်း Manchester City အောင်မြင်လာတဲ့အချက်ဖြစ်လို့တစ်ဖက်က Man United အကြ Chelsea ကရုန်းကန်နေရတဲ့အချိန်အဲ Liverpool ကအခုတော့ Klopp နဲ့ပြန်တက်လာတာဖြစ်ပေမဲ့ Manchester City ဘာကြောင့် highest level မှာအမြဲရှိတယ်ဆိုတော့အဲ့အချက်ပဲသူတို့ဟာလုပ်ငန်းတစ်ခုကိုလှုပ်ဆောင်တဲ့အခါမှာစနစ်တကျနဲ့အခုစိန်ကြည့်ရတဲ့ City Football Group ကနေပိုင်ဆိုင်ထားတဲ့ club တွေကနဲတာမှမဟုတ်တာတော့လက်ရှိမှာဗျာသူတို့ဒါကျွန်တော်တို့ Australia မှာ Melbourne FC ရှိတယ်ပြီးတော့ဒီကျွန်တော်တို့ဒီ Japan မှာ Yokohama ရှိတယ် Yokohama ရှိတယ် New York FC ဆိုပြီးတော့ Major League မှာရှိတယ်ပြီးရင် La Liga မှာ Girona နဲ့ Girona ဆိုအခု La Liga club အသင်းရှိတယ်နောက် Montreal ဆိုတဲ့ Uruguay club ရှိတယ်တရုတ်မှာရှိတယ် Mumbai ရှိတယ် Belgium ရှိတယ်ပြင်သစ်ရှိတယ် South Sydney က Palermo လည်းဝယ်ထားတယ်နောက်ပါတနာကလပ်တင်ရလဲနှစ်သိန်းလောက်ရှိတယ်ဆိုတော့သူတို့က worldwide football group ရအကြီးအဲ့ဒီမှာမှသူတို့ကတေချာ structure စနစ်ချသွားတဲ့အခါမှာ city ဟာလူများနဲ့ပို့ပြီးတော့ခီးပို့ရောက်နေလို့ကျွန်တော်မြင်တယ်ဟုတ်ဟုတ်ကဲ့ဆိုတော့ဒီ Manchester City အသင်းနေနဲ့ပေါ့ဒီအခုလက်ရှိအချိန်မှာဆိုလဲဒါတော်တော်လေးကိုကောင်းမွန်တဲ့အနေထား Guardiola လက်ထက်ပေါ့နော်ညီမနောက်ထပ်တစ်ခုသိကျင်တာက Guardiola လက်ထက်မှာဘာဖြစ်လို့အရင်နီးပြားတွေထပ်ပို့ပြီးတော့ပို့ပြီးတော့ဟိုဘယ်လိုပြောရမလဲကောင်းလာတဲ့အနေထားကိုရောက်လာရလေပြီးတော့ခုနကပြောသူမျိုးအခု Premier League မှာမှမဟုတ်အခုဆိုရင် League ပြန်ပွဲတော်တော်များများမှာလည်း leading လုပ်နိုင်တဲ့အနေထားတစ်ခုတည်းကိုရောက်လာတဲ့အခြေအနေဖြစ်နေရဆိုတော့ဒီ Guardiola လက်ထက်မှာပြောင်းလဲလာတဲ့ Manchester City အသင်းနဲ့ပတ်သက်ပြီးတော့လည်းပြောပြပြီးပါအောင်ဆိုတော့ Guardiola ကလက်ရှိမှာသူစပြီးတိုင်တွေ့တဲ့အချိန်ပေါ့လေဒါ2000ခုနှစ်မှာ Barcelona B သင်းကနေစပြီးတော့နီးပြဖြစ်လာအဲ့ B သင်းကစပြီးတော့လက်ရှိအချိန်ထိ Barcelona ရဲ့ Bayern Munich ရဲ့ Manchester City ရဲ့ဒီ၃သင်းမှာ
two year impressive ဖြစ်စရာအချက်က win average ratio အရန်ကောင်းတယ်ဘောလုံးဘောမှာဘာဆိုနာနီးပြဘွားကင်နေတခြားလုံးမှာ तू 22ပွဲပဲရှုံးနေ၄နှစ်အတွင်းမှာအင်းဟမ် I mean အတင်းမှာ तू 3နှစ်ကင်တာမှာ19ပွဲရှုံးပြီးတော့ Manchester City ကတော့ဒါဒီ तू အကြဆုံးပေါ့လေ total 2016တည်းဆို9နှစ်တာကာလအတွင်းမှာ तू 58ပွဲပဲရှုံးနေဒါပေမဲ့အားလုံးကိုကြည့်လို့ရှိရင် 72% 75% 72% ဒါဟာ Guardiola ratio အရန်ကောင်းနေချက်နောက်တစ်ခုက तू ကလီပြိုင်ပွဲတစ်ခုမှာဘလိုချန်ပီယံဥပမာပြောရင်မာရသွန်ခီးရှိန်ကြီးတွေကိုတွားတယ်ပြိုင်ပွဲတွေမှာဂွာဒီယိုလာကချန်ပီယံဖြစ်ဖို့အရန်တော်သူစပြီးတော့ဘာဆိုနာနဲ့၄နှစ်တာကာလမှာတစ်ချိန်မှချန်ပီယံမဖြစ်ဘူးမပေးချန်ပီယံအခါဘိုင်မြူနစ်ကို၃နှစ်တွားတယ်၃ချိန်လုံးချန်ပီယံဖြစ်တယ်အခုစီးတီးမှာအခု၆နှစ်ပြီးသွားပြီ၄နှစ်ချန်ပီယံဖြစ်တယ်၂ချိန်မဖြစ်ဘူးဆိုတော့အဲ့ဒါကသူ့ဘဝမှာအမပေးချန်ပီယံမဖြစ်တာကသူစုစုပေါင်းမှာ၄ချိန်ပဲရှိတော့ဒီတစ်ချက်ကဘာဂွာဒီယိုလာဟာမန်ချက်စတာစီးတီးတဲ့ perfect နီးပြဖြစ်တယ်ဒီနေရာမှာကျွန်တော်တို့Guardiola လက်ထက်အားသာတဲ့အချက်ကဘာလဲဆိုတော့သူကစပြီးတော့သူစရောက်ခရေကသူ့အသင်းမှာ passing ကောင်းကောင်းရှိတဲ့ကစားသမားတွေလိုအပ်တယ်သူ့အသင်းမှာကိုယ်သမားကို build up play ကနေစတဲ့ကစားသမားတွေလိုအပ်တယ်သူ့အသင်းမှာ ball position မှာဘယ်လိုပုံစံနဲ့ကစားမလဲ Guardiola လက်ထက်မှာငါမရှိလို့မဖြစ်ဘူးဆိုတော့တကောင်းမှမရှိဘူးဒီကစားမမပါလို့အသင်းအားနည်းမယ်ဒီကစားမမပါလို့အသင်းကောင်းမှမရှိဘာကြောင့်လဲဆိုတော့နံပါတ်1 Man City ဖြည့်တီးပေးတာတဲ့အပိုင်းလဲပါလို့ Guardiola ကိုယ်တိုင်ကကစားသမားတွေအားလုံးကိုရုံရုံကြည်ကြည်နဲ့အကုန်နေရာပေးတာနေရာပေးတာတို့ကျနော်ဒီခါကြရင်ဒီဘရိုင်းနာကိုကျွန်တော်အရန်ကောက်နေမယ်ဒီဘရိုင်းနာဒီတစ်ပတ်မှာနီးပြူဟာတော့အောက်ထားတယ်ဆိုပြီးတခြားကစားသမားတယောက်ကစားနေတယ်ခါကြရင်ဝေါ်ကာကစားနေရင်လည်းပျောက်သွားပြန်ရောဆိုသူကကစားသမားတွေကိုလည်းအရန်ဆန်းတတ်တယ်ကစားသမားတွေကိုလည်းအကုန်ခွင့်ရေးပေးတယ်အမှထားပါတော့တခြားအသင်းမှာအရန်ကစားသမားတယောက်ကဒီဇာမေနဲ့ဥပမာမန်ချက်စတာယူနိုက်တက်ဆိုရင်ဒီဂိုးသမားဒါဗစ်တဟဲယာဖမ်းပေးမယ်အရန်ဂိုးသမားဒူဘရကာပဲဖြစ်ဖြစ်တွန်မီတန်ပဲဖြစ်ဖြစ်အခုဂျက်ဘတ်လာပဲဖြစ်ဖြစ်တယောက်မှမဖမ်းအောင်ဗျာဖလာတီတီဂျီဂျီအကုန်လုံးကဒါဗစ်တဟဲယာတယောက်ပဲဖမ်းတယ်ဒါပေမဲ့ Manchester City different အားလေ OFA ကနဲ့တခြား League ဖလာပြိုင်ပွဲဘာညာဘာညာဆိုရင်အရန်ဂိုးသမား OTK ကိုဖမ်းခိုင်းတယ်ဂိုးသမားကအစတော့သူကအကုန်လုံးတိတ်လောက်တာစန်တာဘက်တွေဆိုရင်သူလိုချင်တဲ့ပုံစံနောက်တစ်ခုကသူကနီးပြူဟာကိုကောင်းကောင်းမွန်မွန်အသုံးပိုက်ပိုက်နိုင်တယ်ပြောင်းလဲနိုင်တယ်ပိုင်ပိုင်နဲ့ချိန်နိုင်နီးပြူဟာကိုအချိန်မေးပြောင်းလဲနိုင်တဲ့နီးပြမျိုးဟုတ်သူ့ကိုကျွန်တော်တို့ Footrizin နဲ့တွေ့ပြီမဲ့နောက်တစ်ပတ်မှာ Footrizin ပုတ်တော့ပြန်တစ်ခါနောက်တစ်ခါသူကစားကွက်တဲ့အတိုင်းပြိုင်ဘက်အသင်းတွေကလိုက်ပြီးလှုပ်လာလို့ရှိရင် okay ငါအစ်စ်ပြောင်းရမယ်ဆိုတဲ့ပုံစံမျိုးတော့လူများနဲ့မတူညီတဲ့ viewer ကိုပွဲအတွက်မှာရောပွဲမတိုင်ခင်ရောအပြောင်းလဲအများကြီးလှုပ်နိုင်တဲ့အခါ तू ကအားသာချက်ရှိတယ်နောက်ခုနပြောလို့ပေါ့လေ transfer window မှာ तू လိုချင်တဲ့ကစားသမားတွေကိုပိုင်ရှင်တွေကလည်းမဖြည့်ချိပေးနိုင်တဲ့အချက်နောက်တစ်ခုကကျွန်တော် Guardiola နဲ့ Klopp နဲ့ကြားမှာတကယ်ဆိုဒီ era 6နှစ်လောက်ကာလမှာတကယ်ဆိုရင် Jurgen Klopp ကို Liverpool ပိုင်ရှင်တွေဖြည့်တင်းပေးရင် Liverpool နဲ့ Man City ကတိတ်မကွာပါပဲ Manchester City ကလိုအပ်တဲ့ position တွေကိုတခါတည်းအဲ့လိုတရာစီထဲမှာ50-60ယောက်ဝယ်တဲ့ Chelsea လက်ရှိပုံစံမျိုးအဲ့လိုမျိုးမလုပ်တော့ဘူးသူတို့အရင်တော့လုပ်ခဲ့ပြီးသားအဲ့ဒါတွေမလုပ်တော့ဘဲနဲ့အခု okay right wing back ကအနေ right wing back တယောက်လောက်ပဲထပ်ဖြည့်တာပြီးတနည်းကိုလူတဲ့နေရာလေးတွေကိုနည်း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 ဖြည့်သွားတယ် okay ဒီနှစ်မှာတော့ဒီကောင်ကြလာပြီသူနေရာအစားထိုးမဲ့နောက်တစ်ယောက်ကိုယာထားတယ်သူဝင်လာတယ်ထွက်သွားတယ်ဆိုတော့ဘာဖြစ်သွားလဲ City ကဟန်ချက်လုံးဝမပြတ်သွားဘူးအဲ့ချက်ကဂွာဒီယိုလာအားသာချက်ဖြစ်တယ်။ဒါကြောင့်လေဂွာဒီယိုလာဟာစီးတီးနဲ့ဒါပိုးအောင်မြင်တယ်။ပိုးအောင်မြင်ဆိုလို့ဥရောပဖလားဆိုတာပြည်တွင်းဖလားမှာအရင်တော့ကပြောကြကြဟာပရီးမီးယားလိဂ်ကတနည်းရဖို့တော့ခက်တာ။အခုကြည့်မန်ချက်စတာစီးတီးကမန်ချက်စတာယူနိုက်တက်နဲ့ဆာအဲလက်စ်ဖာဂူဆန်တင်ထားတဲ့၃နှစ်ဆက်ချန်ပီယံဖြစ်ဖို့ဒါပရီးမီးယားလိဂ်မှာအမပေးချန်ပီယံဖြစ်ဖို့လက်တကမ်းလိုရောက်လာ။အာဖရိကမှာလည်းချန်ပီယံဖြစ်နိုင်တဲ့ခွင့်ရရှိတယ်။နောက်ချန်ပီယံလိဂ်မှာလည်းသူတို့အခြေအနေကောင်းတယ်။ဒါတွေအားလုံးကြည့်ချက်ဖြစ်ဂွာဒီယိုလာဟာဒါတခြားနီးပြတွေလိုထိတ်တန်းနီးပြတယောက်ဖြစ်မယ်သူ့မှာမတူညီတဲ့စွမ်းဆောင်ရည်တွေမတူညီတဲ့ချင်းကပ်ပုံတွေနဲ့ကစားသမားတွေအားလုံးကိုထိန်းကျောင်းတဲ့အပိုင်းမှာငါမရှိလို့မဖြစ်ဘူးဆိုတာမရှိရအောင်အကုန်လုံးကိုပြန်ပြတတ်တတ်သုံးဆွဲနိုင်တဲ့အချက်ကဂွာဒီယိုလာအောင်မြင်တဲ့အဓိကတော့ချက်ဖြစ်တယ်ကျော်နောက်ထပ်တစ်ခုပေါ့နော် Manchester City ကအခုလက်ရှိမှာအခုဆိုလို့ရှိရင် FA Cup ဆိုလို့ရှိရင်လည်း final မှာ Manchester United နဲ့တွေ့ဖို့ရှိရဲ့ပြီးတော့UCL ပေါ့နော် Champions League မှာဆိုလို့ရှိရင်လည်းဒါsemi final အဆင့်ကိုရောက်ပြီပေါ့ဆိုတော့ Real နဲ့တွေ့ဖို့ရှိရဲ့ Premier League မှာဆိုလို့ရှိရင်လည်းဒါလက်ရှိမှာလုံးဝကိုအချိန်ကြီးကောင်းပြီးတော့ title ရမယ့်အသင်းလို့ပြောလို့ပေါ့နော်ပြောဖို့ဆိုရင်တော့ 100% လောက်ရှိနေတဲ့အနေထားဆိုတော့ကျန်တဲ့ခုနပြောရဲ FA Cup နဲ့just go on really champion league မှာရောသူ့အနေနဲ့ဒီ title ရဖို့အတွက်ပေါ့နော်ရာဂိုင်းလုံး chance အနေနဲ့ကိုယ်အနေနဲ့ဒီနှစ်မှာသူဒီဖလားသုံးလုံးကိုပိုင်ဆိုင်သွားဖို့ပေါ့နော်သူ့အနေနဲ့ဘယ်လောက်ထိ chance ရှိလဲရာဂိုင်းလုံးရှိလဲပေါ့နော်အဲ့ဒါလေးလို့သိချင်ပါတယ်အဓိကတော့ဟို FA Cup ဆိုရင်ဒါ City ကအခုရှိတယ်ဗျ Guardiola FA Cup ဆိုစီမီကတော့မကြာခဏရောက်တယ်
သူစပြီးတော့သူရပထမဆုံးရာသီစတဲ့2019ရာသီ19ရာသီပေါ့လေ16 19ရာသီသူပထမဆုံး FA Cup ရောက်တယ် semi final ရောက်တယ်အာဆင်ကိုရှုံးသွားတယ်ဆိုတော့ City က FA Cup မှာတော့သူအရင်မအောင်မြင်ဘူးညာ Guardiola လက်ထက်မှာတစ်ချိန်မဲ့ champion ဖြစ်ပူလာသူတို့ဆိုတော့အဲ့ဒီချက်ကတော့နည်းနည်းသတိထားစရာသူတို့ FA Cup ရောက်ရင်မနစ်ကဆိုလီဗာပူးကိုရှုံးတယ်ဟိုတနစ်က 2K ကိုရှုံးတယ်ဒီလိုနဲ့သူက semi final မှာကြီးကောက်ကောက်ရှုံးတာသူကအာဆင်ကိုနှစ်ချိန်ရှုံးတယ်လီဗာပူးကိုရှုံးတယ် Man City ကဒီ Chelsea ကိုရှုံးတယ်ဒီလိုမျိုးတွေရှုံးတဲ့အခါကျတော့အဲ့ FA Cup က Man City တို့ကနည်းနည်းလေးလမိုင်းမကပ်အကျဉ်းနဲ့ရထားတာကွာဒီယူလာအဲရာမှာအလီကတ်ဆိုရင်လင်းနေစတိုက်ဘူဆွဲတာပါညာရပြီမှာ FA Cup သူမြတ်ပြောဒါပေမဲ့ Manchester United နဲ့ကန်တဲ့ဒါဘီပွဲဖြစ်တော့သူတို့တွက်ကအခွင့်ရတော့ကောင်းတယ်ဗျအခုလောဆယ်မှာ City ရဲ့ form ကိုရှင်နိုင်တဲ့အသင်ကမရှိဘူးဒါပေမဲ့မြို့ကန်ဒါဘီဖြစ်တော့နှစ်သင်းကြားမှာဒါဒါဘီဆိုတဲ့စိတ်သက်ရဲ့နောက် Manchester United ကိုယ်တိုင်က Man City ကိုလုံးလုံးကြီးပွဲတိုင်းရှုံးတာလည်းမဟုတ်ဘူးသူတို့ကတံပြန်ကောင်တာတွေကောင်းတယ်အဲ့လိုအသင်မျိုး City ကိုသူတို့တံပြန်တိုက်စစ်ဒါတကယ် transition တွေမှာကောင်းကောင်းအသုံးချနိုင်တဲ့အသင်ဖြစ်တော့ City တို့ကခက်ခဲမဲ့ပွဲပဲဒါပေမဲ့ Manchester City ကတော့ on paper ရရောအားလုံးသုံးသပ်မှုရဒီပွဲက City FA Cup မှာ champion ဖြစ်ဖို့ဒါများတယ်ဆိုတဲ့အကြောင်းနဲ့သုံးသပ်ထားကြတာပေါ့လေဆိုတော့ကျွန်တော်တို့ FA Cup ကတော့သူ့တို့က chance က 75% 80% လောက်တိတော့မျောလင်းလို့ရတယ်တကယ်လို့ something happen မဖြစ်ခဲ့ရင်ပြောချင်တာ something happen ဆိုတာဥပမာတယောက်ယောက်ထုတ်ခံရတာတို့ဒါ VAR decision round ဖြစ်သွားတာတို့ဘာလို့ညာတို့ပေါ့လေအဲ့လိုမျိုးဒါပေမဲ့ကျွန်တော်တို့ champion league ကြတော့ဒါ Real Madrid ကောင်းတာလည်းကောင်းတယ်အစီဒီကလည်းအတွေ့အကြုံရှိတဲ့အသင်ဒါပေမဲ့ Real Madrid ကသူ့ကိုမနစ်ကကြော်ထားတာဟုတ်သူတို့ကကြော်ထားတာဟုတ်တော့ Real Madrid နဲ့တွေ့တဲ့အခါကျတော့60-40ပဲ Man City ကတော့ favorite ဖြစ်နေတဲ့အနေအထားကြောင့်60လောက်တော့ပေးလို့ရတယ်ဒါပေမဲ့ဖလား3လုံးကတော့ရနိုင်တာတော့တော်တော်လေးတော့အခြေအနေကောင်းတယ်ပြည်တွင်းဖလားနှစ်ခုတော့က Man City ကတော်တော်လေးအခြေအနေကောင်းပေမဲ့ Champion League ကတော့ဒါ Real Madrid ကိုကြော်တာနဲ့ဖလား3လုံးက 100% ပဲကျွန်တော်ထင်တော့ Manchester City အနေနဲ့အခုကြည့်ပါ Guardiola လက်ထက်မှာစပြီးတော့ Man City ကကင်ထားတဲ့တစ်လျှောက်လုံးမှာကြည့်လိုက်ပါသူက FA community ရှိရတယ်ဗျာသူ့အနေနဲ့ဗျာအဓိက supply က1 2 3 4 5 6 9 10 11လုံးရထားတယ် Man City နဲ့ supply 11လုံးရတယ် potentially ရလဲနောက်ထပ်3လုံးထပ်အပါဝင်14လုံးထိရသွားနိုင်တယ်ဆိုတာဟာ Manchester City နဲ့ Guardiola ဘာလို့ဆိုတော့ Shayman so era ရဲ့အစောပိုင်း color တစ်လျှောက်လုံး Roberto Mancini လက်ထက်မှာဖလား3လုံးရတယ်now Manuel Pellegrini လက်ထက်မှာဖလား3လုံးရတယ်6လုံးရတယ်ဆိုတော့2008ကစတဲ့ Manchester City era မှာစောပိုင်းနီးပြားနှစ်ယောက်မှာဖလား6လုံးရပေမဲ့ Guardiola လက်ထက်အလုံးနဲ့7လုံးရထားပြီနောက်ထပ်3လုံးကလည်း on the way ဖြစ်နေပြီဆိုတော့ဒါကိုကြည့်ချင်းအပြစ် Guardiola ဟာ Manchester City ကိုဒီရာသီမှာ Premier League club တွေရဲ့ Manchester United ရဲ့မှတ်တမ်းတွေဖြစ်တဲ့ဖလား3လုံးနဲ့ဒါ3နှစ်ဆက် Champion Dream အောင်မြင်မှုကိုရသွားနိုင်မဲ့အခြေအနေမျိုးတည်ရှိပြီးတော့ဒါ City တို့ကတကယ်ကိုဒါတမိုင်းဝင်မဲ့ဒါနှစ်လို့တော့တတ်မှတ်လို့ရမယ့်အခြေအနေမျိုးထိရှိလာနိုင်တာပေါ့လေဟုတ်ဆရာနာဆုံးခုအနေနဲ့မေးချင်တာပေါ့နော် Guardiola ပေါ့ Guardiola လာတာပေါ့နော်ဒီနှစ်မှာခုနညီမတို့ပြောခဲ့ဖလား3လုံးလုံးကိုတင်ပိုင်နိုင်ခဲ့မယ်သူအရာအောင်ယူပေးနိုင်ခဲ့မယ်ဆိုရင်သူ့ရဲ့ရှေ့ဆက်မဲ့အလားလားသူ့ရှေ့ဆက်မဲ့သူ့ရဲ့နောက်ထပ်ပေါ့နော် Goal ပဲဖြစ်ဖြစ်ဒါမှမဟုတ်အသင်းနဲ့ Manchester City အသင်းနဲ့ဆက်ပြီးတော့ရှေ့ဆက်သွားဖို့ရှိလားဒါမှမဟုတ်သူတခြားဘာတွေလုပ်သွားနိုင်မလဲဆိုပြီးတော့အခုအနေနဲ့ဒီ Guardiola ကိုသုံးသပ်မိလဲရှင့်ကျွန်တော်အမြင်တော့ Man City ကိုသာသူ Champion League ဖလားအပါဝင်ဖလားသုံးရဒီရသည်တော့ကြောက်ရတယ် City နဲ့လမ်းတော့ခွဲသွားနိုင်လမ်းခွဲတယ်ဆိုတော့ဗျာအနိုင်နဲ့ပိုင်းသွားတာသဘောပေါက်လား Okay ငါ Premier League နောက်ဆုံး5နှစ်မှာ6နှစ်မှာ5ချိန်ယူပြီးွားပြီ FA ကလည်းငါရောက်လာတဲ့9နှစ်6နှစ်ကျော်9နှစ်ကာလမှာငါ2လုံးယူတယ်ဗောလေတကယ်လို့ဖလားသုံးလုံးရခဲ့ရင်ပြောတာ FA ကငါ2လုံးယူမယ် League ဖလားလည်းငါ4လုံးရခဲ့ပြီးပြီ Community တိုင်းတွေလည်းငါရခဲ့ပြီးပြီအခုကလပ်လိုနေတာတခုတည်းသောဖလားရှိတယ်အဲ့ဒါက FAD Champion League Champion League ဒါပေမဲ့တခုတော့ရှိတာပေါ့လေ City က Champion League ရသွားမယ်ဆိုရင်သူကနောက်ရာတရားတော့ဆက်ကောင်းနေတော့နေကောင်းတယ်ဘာလို့ဆိုတော့ကဘာကလပ်တွေသူကဘာကလပ် Champion ရှိသူယူမယ်နောက် Super Cup တွေယူမယ်အဲအဲ့ဒါတွေအားလုံးပြီးပြီး complete ဆက်ဖြစ်ပြီဆိုရင်တော့ Guardiola City ကိုဆုံးခွာသွားမှာသူတို့ချုပ်တာလဲနှစ်နှစ်ပဲချုပ်ထားတာဟုတ်စာချုပ်3နှစ်ပဲတက်တန်းတိုးတာတို့ကြောင့်ကျွန်တော်ထင်တော့ Guardiola ဟာဒီရာသီမှာတော့အောင်မြင်မှုရသွားရင်နောက်ထပ်တရာသီမက်ဆီမန်ပဲပြီးရင် City ကိုသူအနိုင်နဲ့ပိုင်းပြီးတော့သူ့အနေနဲ့အနာဂတ်မှာဆိုရင်တော့သူ Paris Saint-Germain တို့လိုအသင်းမျိုးတွေ Spanish National Team ပေါ့လေ Spain လေးစင်အသင်းနီးပြအဖြစ်တာဝန်ယူနိုင်ဒီနှစ်ခုကလည်းကျွန်တော်အသင်းနေရာတော့မဖြစ်နိုင်ဘူးအဲ့ဒါကျွန်တော်စဉ်းစားကြည့်တာပေါ့လေ
ဟုတ်ကဲ့ပါဆရာအခုဒီနေ့တုံးသက်ပြီးသွားတာဆိုလို့ရှိရင်တော်တော်လေးလည်းပြည့်စုံသွားပြီ Manchester City ရဲ့ဒီနေ့ရာသီမှာဘာကြောင့်အောင်မြင်လာတာလဲအရင်တည်းကလည်းဒီရှိမန်ဆိုရိုးလက်ထက်ကနေအခုလက်ရှိအချိန်ထိပေါ့နော်သူတို့ဒီလက်ထက်အတွင်းမှာဘာရင်းများပြောင်းလဲလာတယ်ပြီးတော့နောက်ထပ်တစ်ခုကကျတော့အနည်းပြားဖြစ်တဲ့ Pep Guardiola သူ့ရဲ့စွမ်းဆောင်မှုတွေကဘယ်လောက်ထိရှိလဲပြီးတော့သူကအသင်းကိုဘယ်လို handle လုပ်ပြီးတော့အသင်းအောင်မြင်မှုရရှိအောင်ဘယ်လောက်ထိစွမ်းဆောင်သွားလဲဒါရင်းနဲ့ပတ်သက်ပြီးတော့အခုဒါပြည့်ပြည့်စုံစုံပြောကြပေးခဲ့တဲ့အတွက်ကျေးဇူးအများကြီးပဲတင်ပါရှင့်โอเคဒါတော့ Pep Guardiola Manchester City နဲ့ Shayman So Era မှာဒါ City ပြောင်းလဲလာတဲ့အနေအထားတခြားအသင်းတွေနဲ့မတူညီတဲ့အောင်မြင်မှုတွေနဲ့ Guardiola ဆွမ်းဆောင်ပေးထားတဲ့ဆွမ်းဆောင်ရေးပေါ့လေဒီစင်မှာကျွန်တော်နဲ့အတူပါဝင်ကူညီပေးတယ်ညီမငယ်အင်တာလီလင်းကိုလည်းကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်ရဲ့ UKMD ရဲ့ Podcast အစီအစဉ်ကိုနောက်တစ်ပတ်မှပြန်လည်ဆုံတွေ့အောင်ဗျာအားလုံးကျေးဇူးတင်ပါတယ်